ဆိုတာပါလေ။အဲကျွန်တော်ခုနကတော့ရေးပြီးရတယ်။မနာနဲ့။ငါပါလေအမာခံပြိတ္တဆီ။ဘယ်လိုလဲ။မမဒီမမနဲ့အောင်နဲ့ကုန်ကြားတို့တစ်ဖွဲ့ရတယ်။လေ့ပြောနေမပြောနဲ့။ကျွန်တော်သချင်းလေးတစ်ပုတ်တောင်းဆိုတာ။ဟုတ်ပါတယ်။ဒီတောင်းဆိုရပါမယ်။အခုတောင်းဆိုရင်နေထုတ်လဲလိုက်ပါလို့ရှောက်သွား။ပြိတ္တကလာတောင်းဆိုတာ။ဟုတ်ပြီ။ဒါတောင်းဆိုတာ။ဆုတောင်းဆုတောင်း။မင်းဘယ်ပြောတောင်းဆိုရလဲ။တော့ပြိတ္တကတောင်းဆိုလည်းမရဘူးလို့ပြောလိုက်။ဘာလို့မရ?ကျွန်တော်ဆိုတော့ဘာဖြစ်?အချိန်သိမ့်မရှိဘူး။မမအချိန်မဆိုစပါနဘာဝင်တော့တနင်္လာရောက်ရမယ်။မင်းအောင်ကျွန်တော်တချင်းတောင်းဆိုတာကြောင့်အရင်ကဘယ်သူကတောင်းဆိုတာ။ဩမမနေမမနဲ့အောင်တဲ့ကုန်ကြားတို့တစ်ဖွဲ့ရ။အာမင်းပြောနေမပြောပါနဲ့လို့ပြောနေရအောင်။မင်းဖေကိုမင်းဖေကိုစားသူလုံးသားပြောင်းကျွန်တော်တချင်းတော့ဆိုပါမယ်။ဆိုပါမယ်။ဒါပဲ။အခုဇက်စရာတားလဲကျွန်တော်ဆိုပါမယ်။ဟုတ်လား။ကမာလေးတွေလာတောင်းပါဆိုတော့ဆိုပါကောင်မလေးတော့ကောင်မလေးတောင်းလိုက်ကောင်မလေးဘယ်တော့ကောင်မလေးဘယ်တော့ဒါရေးမင်းဘာလဲအားမပါဘူးကြာပြီတော်တလေးနဲ့ရောက်ပါဖြစ်တဲ့အတွက်တောင်းလိုက်တာတေးကြလဲတေးကြရင်ငါခွင့်လွှတ်လိုက်တကယ်တော့မဲမင်းစောက်ကြည့်လားငါစောက်ကြည့်တယ်လူကျွန်တော်ကြာပြီဆိုတဲ့ဒေချင်းလေးတစ်ပုတ်တောင်းဆိုထားပါတယ်ခင်ဗျာလက်ခွင့်တန်လေးအပေးလိုက်ပါတော့လည်းအပေးပါဦးဟာအရင်ကောင်းနေကြအရင်ကောင်းနေလက်တစ်ပုတ်လက်တစ်ပုတ်မစွာတော့ဆိုပြီးမလို့မစွာနစ်လျာမစွာသေးဘူးเนาะဆုတ်ဆုတ်တော့ကြာပြီဆိုပါဟောကောင်းတယ်ဗျာလောကမထင်တော့ဘူးတကယ်ပေါ့လားမစွာသေးဘူးဟောအမရှင်ငါသိရဲ့ဟာဟေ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 ာကြာပြီလို့ဟုတ်တယ်လေဟုတ်တယ်လေဟုတ်တယ်လေကြာပြီလေကြာပြီလေဟုတ်တယ်ဟုတ်တာပဲလားဟုတ်တယ်ဟုတ်တာပဲလူကြီးမျိုးကြာပြီတခွေးလို့ဟုတ်ဟုတ်ဟာသူပေါ့ကြာပြီလို့ကြာပြီဟုတ်တယ်ကြာပြီလေအဲ့ဒါကြာပြီတော့ဘူးလို့ဟဲ့လားကြာပြီလို့ဟဲ့လားစားရငါပြောတယ်မစုံတယ်လို့ပြောရင်တော့ဟဲ့ဒီချင်းလာလိုက်တိုင်းဒီချင်းလာလိုက်တိုင်းကျွန်တော်ဘယ်ရည်ခံစားပေးမလဲအဲ့ဒီအဲ့ဒီညရည်ခံစားပေးမလဲအဲ့အတားဒီမလေးကိုင်းကြီးမလားခါဝတ်တယ်မိုးစက်တယ်ဆရာပြောတာဟာဆရာဆရာပြောဆရာဆိုဆရာဆိုလိမ့်မလားဂရောဂရောတကယ်တကယ်တောင်းပါတကယ်လေမမတော့ဘူးငါတောင်းတယ်ငါထွက်နေတာဘူးထွက်နေတာလေမမတော့လို့ဆရာစရောတခေါက်လာဆရာလည်းဂျုံမပြေဆိုင်လို့ဘာပဲလဲဘာမှာကိုပန်းကိုလေးစစ်စစ်လို့ကဲပြပါဘယ်လိုမြန်မြန်စစ်မြန်မြန်ဝင်နော်ပြန်လာဘယ်ဘာဖြစ်နေဘာဖြစ်နေမြင်ဘူးဒီဘာပဲလဲဘာပဲလဲတော့ပါလားဘယ်လိုလဲကြည့်နေတယ်နော်ဒီလိုလိုလိုလေးမြန်ဟိုဘက်ပေါ့ဒီဘက်ပေါ့တယောက်စီတော့ဆောက်လို့နေမင်းကပါလားတော့ပါတော့မြန်ဘာဖြစ်လို့လဲဘာဖြစ်လို့ကြဲအသက်ရှင်ကိုကြဲမိုးဆိုတဲ့ကြဲကျွန်တော်ဩငါခွေးယူဆိုရင်နေ့အရင်ခိုက်တယ်မသားအဲ့ဒါလို့မိုးတန်ကြဲကျွန်တော်အရင်ခံစားရရင်ခံစားနဲ့ခံစားအမိုးပါနေနေအောင်မဆုံးပါနဲ့ပြန်ကျွန်တော်မိုးမိုးတော့ဘယ်ကြည့်ဆိုရမလဲအေးမိုးကြောင့်ကျွန်တော်ချစ်သူချိန်ပြက်လေနေုံငါတကယ်ချိန်မိုးကျုပ်ပစ္စည်းပါဆိုမိုးကျုပ်ပြစ်သွားလို့မရတာယူနဲ့လာတွေ့ဟုတ်ပြီဟုတ်ပြီမိုးပါတာမဆိုသေးအရှင်းပေးသလေးစပဲတခြားဆိုခါဝတ်တော့မိုးစတွေ့တော့ပါလို့ဆိုတော့မိုးပါတာမဆိုသေးဘူးမိုးမိုးစတွေ့အခုချိန်မှာမရွာပဲနဲ့ကျွန်တော်၄နိုင်၅နိုင်လောက်မှရွာလိုက်ရင်အဆင်မပြေဘူးလားရအဆင်ပြေလို့ရွာအဲ့ဒါဆိုတော့ဆရာတကောက်လောက်ဆရာကျွန်တော်တောင်းပါမယ်နော်ကြည့်ရပါလေဆက်ကြပါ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 ဆက်က
จาขณะนี้ก้าวนอกกันตะตาตัวๆกูอยู่ในไหนเจ็บกูตบลิงก็ไม่รู้จะเอาไหนดอกจ้าเจอแล้วว่าได้อย่างใจไม่พอบ่สมใจอ่ะตะบลาไม่จริงบลาๆมะงูจีนเนี่ยงูจีนเนี่ยไม่ลงเนี่ยไอ้งูจีนเนาะอาชีพอ่ะอเมริกันเนาะအဲ့လိုမျိုးဘိုးဘိုးကရပဲအယူအဆရှိချင်းနဲ့ရှိချင်းနဲ့ပြည့်ပြည့်သွားပြီပြည့်သွားမှမရှိဘူးရှိချင်းနဲ့တစ္ဆာနာငိုချင်းတယ်လေမဟုတ်မရဘူးရှိချင်းနဲ့မရဘူးရှိချင်းနဲ့ရတယ်မရလို့ဆိုရင်မရတယ်အပြောင်းလဲမှာနော်ပြောင်းတယ်တောင်းဆိုထားတာခဏဟုတ်ပြီခင်ဗျာအပပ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 ဆရာရှိချင်းနဲ့အဲ့တော့ TV ကိုပြောတယ်မနေ့ကလားလားဆိုကြလားဦးကိုကြီးအတိတ်ကညနေထဲမှာပြောလဲအဲ့ဒီအတိတ်ကညနေတွေကိုငါမကြားချင်းဘာဖြစ်လို့လဲကိုကြီးအဲ့ဒီအတိတ်ကောင်ကညနေတွေမကြားချင်းအဲ့တော့ကျွန်တော်ဘယ်လိုဆိုအကူမကောင်ကလည်းကိုကြီးပိတ်တယ်မြေကြီးမကြားကောင်းတက်အဲ့တက်တက်ပိတ်တယ်ကောင်ကူမကောင်ကငိုတော့အစောပိုင်းကဘာလို့ထားလဲငိုနေမငိုနေအဲ့ဒီဘာလဲကိုကြီးအတိတ်ကညနေတိတယ်ဘာဆောင်ဆောင်ဒါတိတယ်ထောက်ထားဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအတိတ်ကညနေတွေကိုငါမကြားချင်းအဲ့တော့ကျွန်တော်ဘယ်လိုဆိုညနေပဲဒီဝင်လာဒုံးနဲ့တီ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 အဲ့ဟုတ်တယ်ကြောက်ဆုံးဘယ်လိုဆိုမော်နီမိုးရီအာအဲ့ရရတယ်မော်နီကြီးရရတယ်ဂျာနော်ပထိုင်ပါဒီချိန်ကျော်နေလမ်းမှာတတိယကရည်ချင်းနဲ့ဘုံရင်တိတ်ကမော်နီလဲတော့ပြီးလေးချိန်တယ်စီကျွန်တော်တို့တယောက်ကဒီဘွဲရတယောက်မှစကားမပြောနိုင်တော့ခဏလေးဒါအဖြစ်ရောက်ဘူး
4လေးပဲလိုက်ပေးလိုက်4တက်လာကိုမ4တက်ဒီကောင်နဲ့နိုင်ချင်းပြန်ပြန်မတော်ပါနဲ့လို့ကျေးဇူးရှင်ရဲ့4တက်လာမတော်တိုင်းရဲ့ကျွန်တော်အကုတ်ကျွန်တော်4ပေးလိုက်နောက်မဆိုကျွန်တော်ဒီနေ့တချင်းကလောက်နှစ်ကူသွားလိုက်ပါအဲ့ဒါဒီတရားချိန်ချင်းပါဘာဝတာမိုးစပီတနိုင်အကျော်လိုက်ရောမတော်ကြရတယ်နော်အိုးတိတ်တက်ကဘယ်လိုနေလဲတော့မသိဘူးကျွန်တော်တို့လေးကမနက်ဖြန်တရားဝင်လို့ဆင်းပြီးတော့ဟုတ်ကဲ့ဆရာဆရာဆီလာနဲ့တူပါတော့တိတ်တယ်ဆရာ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 ခဏနာကျွန်တော်ကကျွန်တော်ဆိုလိုက်အဲနော်အဲ့ဒါအဲ့ဒါဆိုလိုက်ပဲအဲ့ဒါဆိုလိုက်ဟာအိုးဆရာအမွေဒီလိုနေတော့အနောက်ကလေတန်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 ဘာဘာဘာတန်တယ်လားဘာတန်တယ်ရောဘာတန်တယ်လာပြောလေဂျာဘလာလာဆိုခိုင်းချလို့ရှင်းနိုင်တာထွက်လို့ရအေးပါဟောတာဒီကအမေအမေဂျာအဲ့တော့ကျွန်တော်ပြောမယ်ဟိုတချင်းဆိုတာဗျာတကယ်အမားလေးများပါရင်ခွက်လို့ပေးပါတလုံးမမမှန်ဘူးလေကျွန်တော်မမှန်တဲ့အတွက်လက်ခောက်စာလေးနားအောင်မှားလို့ဘုံထောက်ခံတာဆိုဒီကားမြင်မှုတယ်နော်ဒါအဲ့တော့စမယ်ခေါဝတာမိုးစစ်တွေတနိုင်အကြောင်းမှယောနေဒီချင်းဆိုမင်းလည်းတော့တည်ရတာရည်ချင်းနဲ့ဟိုရင်တိတ်ကမောနီလေဆောင်တဲ့ချီတရှိဝေါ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 အဇီရှိအဇီရပြီလားကြာပြူရေကြာပြူရေဟေးရွှေခဏလေးဘာဖြစ်ပြန်ကြာပြူမဆုံးနဲ့ဘာဖြစ်လို့လဲကိုကြောက်ဆုံးဘလို့ဆိုတက်ခိုင်မဆုံးကြောက်ဆုံးတက်ခိုင်မဆုံးမစိုးလာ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 းမစိုးရင်ပြောင်းလိုက်ပါတော့ပြပေးပြပြောင်းနေအာရှိတော့အဖေတပုတ်ပဲဆိုတာသိတာဒီဟာဟာဟာဒီကောင်မကြီးတိတ်ကြည့်တာမဟုတ်မကြည့်တဲ့တက်တက်ခိုင်မစိုးဟုတ်ပြီအဲ့တော့ဆိုပြတက်တက်ခိုင်ဆိုတက်တက်ခိုင်ဆိုတက်တက်ခိုင်တက်တက်ခိုင်ဖီလို့မ